ါရှင်မင်းစမတီဗီရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပြီးတော့မှာပါတရားခံပြေးကြေညာခံထားရတဲ့အမျိုးသားကြီးပွားတိုးတက်ရေးကုမ္ပဏီပိုင်ရှင်ဦးစိုးထွန်းရှိန်ကိုဖမ်းဆီးရမိတဲ့သတင်းတောင်ကိုရီးယားကုမ္ပဏီလုပ်ငန်းပေါင်းတရားခံကမြန်မာနိုင်ငံကနေပြောင်းရွှေ့ထွက်ခွာပြီးဘင်္ဂလားဒေ့ရှ်မှာအခြေချမယ်ဆိုတာမမှန်ဘူးဆိုတဲ့သတင်းစတဲ့သတင်းတွေပါဝင်အားကစားသတင်းနဲ့နိုင်ငံတကာသတင်းတွေပါဝင်မှာပဲဖြစ်ပါတယ်တရားခံပြေးကြေညာခံထားရတဲ့အမျိုးသားကြီးပွားတိုးတက်ရေးကုမ္ပဏီပိုင်ရှင်ဦးစိုးထွန်းရှိန်ကို2019ခုနှစ်နိုဝင်ဘာလ6ရက်နေ့ကထိုင်းနိုင်ငံမဲဆိုင်မြို့မှာဖမ်းဆီးခဲ့ပြီးတာချီလေးမြို့ကနေတဆင့်မန္တလေးမြို့ကိုပြန်လည်ပို့ဆောင်ခဲ့ပါတယ်ဦးစိုးထွန်းရှိန်ကိုထိုင်းနိုင်ငံဘန်ကောက်မြို့သူနာဘုံမိ၄စိမ့်မှာတွေ့ရတယ်ဆိုတဲ့သတင်းကိုမီဒီယာမှာဖော်ပြခဲ့ပြီးတဲ့နောက်မှာအခုလိုဖမ်းဆီးရမိခဲ့တာပဲဖြစ်ပါတယ်။အမျိုးသားကြီးပွားတိုးတက်ရေးကုမ္ပဏီဟာမန္တလေးတိုင်းရမဲသင်းမြို့နယ်ထဲမှာရှိတဲ့ဧက6000ကျော်ရှိမိုးထီမိုးမိရွှေလုတ်ကွက်နဲ့ပတ်သက်ပြီးနိုင်ငံကိုပေးသွင်းရမယ့်ရွှေပိတ်သာ1200ကျော်ကိုမပေးဆောင်တဲ့အပြင်ရွှေတူးဖော်မှုကိုတရားမဝင်ဆက်လက်လုပ်ကင်ခဲ့တာကြောင့်တပ်တူတွင်ဥရေပြင်ပြည်သူပိုင်ပစ္စည်းဖျက်ဆီးမှုလို့ဖြစ်ပါအမှုဖွင့်ခံထားရတာပါ။စိုးထွန်းရှိန်အပါအဝင်ညီညီလွင်ခင်စော်မင်းမင်းစိုးနဲ့စောမောင်တို့ကိုမန္တလေးတိုင်းဒေသကြီးရမဲသင်းမြို့မရဲစခန်း61မြင်းဆောင်2018မြမတပ်တူရင်ဥပဒေပုံမှ30ကကြီနဲ့အမှုဖွင့်ပြီးတရားခံပြေးဖြစ်ကြေညာထားတာလည်းဖြစ်ပါတယ်တောင်ကိုရီးယားကုမ္ပဏီလုပ်ငန်းပေါင်းတရားခန့်ကမြမနိုင်ငံကနေပြောင်းရွှေ့ထွက်ခွာပြီးဘင်္ဂလားဒေ့ရှ်မှာအခြေချလုပ်ကိုင်မှုစီစဉ်နေရဆိုတဲ့သတင်းဟာမဟုတ်မမှန်ဘူးလို့မြမနိုင်ငံရင်းနှီးမြှုပ်နှံမှုကော်မရှင်ကပြောဆိုလိုက်ပါတယ်ဆိုချစ်ချစ်ပိုင်ကသတင်းပေးပို့ထားပါရရှင်။ကိုရီးယားနိုင်ငံကကုမ္ပဏီလုပ်ငန်းပေါင်းတရာခန့်ကမြန်မာနိုင်ငံကနေပြောင်းရွှေ့ထွက်ခွာပြီးဘင်္ဂလားဒေ့ရှ်မှာအခြေချလုပ်ကိုင်ပိုးစီစဉ်နေရဆိုတဲ့သတင်းတွေကမဟုတ်မှန်ဘူးလို့မြန်မာနိုင်ငံယင်းနှိမ့်မြုံနှံမှုနဲ့ကုမ္ပဏီများညွှန်ကြားမှုဦးစီးဌာနကနေယနေ့မှအတည်ပြုပြောကြားလိုက်ပါတယ်။ဒီလိုသတင်းတွေနဲ့ပတ်သက်ပြီးမြန်မာနိုင်ငံယင်းနှိမ့်မြုံနှံမှုနဲ့ကုမ္ပဏီများညွှန်ကြားမှုဦးစီးဌာနကနိုဝင်ဘာလ6ရက်နေ့မှာသတင်းမီဒီယာနဲ့တွေ့ဆုံပြီးရှင်းလင်းပြောကြားခဲ့တာဖြစ်ပါတယ်။ဒီနေ့မနေ့မှာပဲကိုရီးယားစီးပွားရေးတန်ဖိုးမစ္စတာဒေါက်တာယောင်းနဲ့ကျွန်တော်ပုံဆက်ပြီးတော့ပြောပါမယ်ဒေါက်တာယောင်းဒီအခြေအနေနဲ့ပတ်သက်လို့ခင်ဗျားပြောချင်တယ်ဆိုမဟုတ်ဘူးရဲ့ဒါ business man တယောက်ကဟိုဘက်ဘင်္ဂလားဒေ့ရှ်ဘက်မှာသွားပြီးပြောတဲ့သတင်းပေါ့အခြေခံဖြစ်ပေါ်လာတာဖြစ်တယ်အဲ့ဒီ business ကိုကျွန်တော်တို့ဟလာညောင်းကြီးထောက်ခံပါအဲ့ဒီ business case နောက်တစ်ခါသူ့ကိုလည်း 7 day news ကမေးလို့ပြောပြပါမယ်ဒီကိုရီးယားကုမ္ပဏီရွှေ့မယ်ဆိုတာကောလာဟာလာဖြစ်ပါတယ်မဟုတ်ပါဘူးနောက်တစ်ခါဒီဖြစ်စဉ်စဖြစ်ပေါ်လာတဲ့ချိန်အနေစပြီးတော့မှကျွန်တော်တို့ယင်းနှုတ်နှံမှုနဲ့နိုင်ငံသားစီးပွားဆက်သွယ်ရေးမြို့ဌာနအရေးတန်းတွန်းဝင်နေကိုရီးယားတာမတ်ကြီးနဲ့လည်းဆက်သွယ်ပြောဆိုဖြစ်ပါတယ်ဒီတရေကမှားတယ်ဆိုတဲ့အကြောင်းကိုဒါကျွန်တော်ထပ်လောင်းပြောချင်ပါတယ်မြန်မာနိုင်ငံဟာစက်မှုလုပ်ငန်းတွေအတွက်တင့်တော်တဲ့ပတ်ဝန်းကျင်တစ်ခုရှိမနေတဲ့အတွက်မြန်မာနိုင်ငံမှာရှိတဲ့ကိုရီးယားကုမ္ပဏီတွေအနေနဲ့ပြောင်းရွှေ့ဖို့ဆန္ဒရှိနေကြတာဖြစ်တယ်လို့ဘင်္ဂလားဒေ့ရှ်စီးပွားရေးဆောင်အာဏာပိုင်အဖွဲ့ကနေပြောကြားထားကြောင်းကိုဘင်္ဂလားဒေ့ရှ်မီဒီယာတစ်ခုကနေနိုဝင်ဘာလ9ရက်နေ့ကဖော်ပြထားခဲ့တာပါ။ဒါအပြင်စက်ရုံလုပ်ငန်းပေါင်း100လောက်ကိုလက်ခံထားရှိပေးနိုင်မဲ့စက်မှုဇုံတစ်ခုကိုဘင်္ဂလားဒေ့ရှ်မှာဖော်ဆောင်မှုကိုရီးယားကုမ္ပဏီတစ်ခုကစိတ်ဝင်စားမှုရှိနေတယ်လို့လည်းဖော်ပြထားပါတယ်။ဒီသတင်းနဲ့ပတ်သက်ပြီးပြည်တွင်းမီဒီယာတွေကပြန်လည်ကိုးကားဖော်ပြမှုတွေရှိခဲ့ပါတယ်။ကိုရီးယားရဲ့အလားအလာကဘယ်လိုရှိနိုင်လဲဆိုတော့စက်မှုဇုံတင်တစ်ခုထပ်လုပ်နေရတယ်။အဲဒီစက်မှုဇုံတင်မှာဒီမျိုးပြောင်းနေတယ်။ဆောက်ရရ။ဒီမှာ12နံပါတ်မှာလုပ်နေတယ်ဆိုတော့တင်တယ်။ဆက်မှုဇုံကံတက်ပဲပဲဒီလိုသွားပြီးမှလုပ်နေကြတာတင်တယ်။ဒီမျိုးနဲ့လည်းသူကဒီလိုပဲကိုရင်းဖြစ်တာပေါ့။ဒီဘယ်နေရာမှာဘယ်လိုလုပ်လို့လုပ်အောင်မလဲဆိုတာသူကလည်းပြုတ်ွက်ခံရတယ်။သူကလည်းပြင်ညာပြီးလုပ်တယ်။ဟုတ်ဒီအခုညွန်မဲတာရန်ကုန်မှာဆိုပါလေလို့တုံ့ပြန်နိုင်တာများတယ်။ရန်ကုန်မှာဆိုဖိုင်ကက်စတာရန်မှာရှိတယ်။ရန်ကုန်မှာဆိုရင်ထေကျိုးဆက်ရုံလို့ချေလို့လာတယ်။ Red Estate လို့လို့လာတယ်။ဟိုပြည်နယ်နဲ့တိုင်းပြည်မှာပါထူလာတယ်။ Tourism Attraction ကြီးရတဲ့နေရာတွေတက်လို့လာလို့ရှိလာတယ်။အဲ့လောက်ကိုကျွန်တော်တို့ကြာနေမှန်နေရတယ်။အသေးစိတ်ကြည့်တော့ကျွန်တော်တို့ Gambling လုပ်တာကိုရီးယားနိုင်ငံဟာမြန်မာနိုင်ငံမှာကုမ္ပဏီပေါင်း159ခုနဲ့အမေရိကန်ဒေါ်လာ4ဘီလီယံခန့်ယင်းနှိမ့်မြှုပ်နှံထားတာဖြစ်ပါတယ်။လက်ရှိအချိန်ထိမှာတော့မြန်မာနိုင်ငံယင်းနှိမ့်မြှုပ်နှံမှုကော်မရှင်ကိုခွင့်ပြုမိတ်ပြန်လည်အနံပြီးပြောင်းရွှေ့သွားတဲ့တောင်ကိုရီးယားကုမ္ပဏီမရှိသေးဘူးလို့ကော်မရှင်ကနေသိရပါတယ်။ကျွန်မဆိုချစ်ချစ်ပိုင်မှာ YUPD ရဲ့အစုရှယ်ယာရှင်တွေရဲ့တင်ပြချက်ပေါ်အဆင်ပြေဆုံးဖြစ်အောင် YRDA ဘက်ကပြင်ဆင်နေတယ်လို့ဆိုပါတယ်။နန့်ခိုင်ကသတင်းပေးပို့ထားပါတယ်ရှင်။
YUPD အစုရှယ်ယာရှင်တွေရဲ့အမြတ်ကိစ္စအငင်းပွားမှုဖြစ်စဉ်အတွက်ရှယ်ယာရှင်များရဲ့တင်ပြချက်ပေါ်အဆင်ပြေဆုံးဖြစ်အောင် ရန်ကုန်မြို့ပြအများပြည်သူတွေပို့ဆောင်ရေးကုမ္ပဏီလီမိတက် ဖြစ်စဉ်နဲ့ဖြစ်ပွားပြီးနောက်တနေ့မှာတော့ YBS ထဲမှာပြင်ရအများစုနဲ့ပါဝင်နေတဲ့ကုမ္ပဏီဖြစ်သလိုရောင်းတိုင်းဒေသကြီးစုအဖွဲ့ရဲ့ရှယ်ယာပါဝင်ပြီးတော့ဆောင်ရွက်နေတဲ့ကုမ္ပဏီဖြစ်ပါလက်ရှိမှာတော့ YUPD ဟာလုပ်ငန်းစပြီး၃နှစ်တာကာလအတွင်းအမျက်မွေမရတဲ့အပြင်အစိုးရကတိုက်ရိုက်ခန့်အပ်ထားတဲ့ဒေတာဖွဲ့ဝင်များရဲ့လုပ်ငန်းမကျန်းကျင်မှုကြောင့်အရှုံးပေါ်နေပါတယ် ဒီဖြစ်စဉ်အတွက်ရှယ်ယာရှင်တွေကိုရှင်းလင်းပြောဆိုတဲ့အခါပိုက်ပေ့ transportation အကြောင်းကိုရှင်းပြပေးဖို့လိုအပ်တယ်လို့ဥလာအောင်ကဆက်ပြောပါတယ်။တကယ်စတင်ပြီးတော့လုပ်တဲ့ပုံစံဒီအနေနဲ့ကလည်းဒီရှယ်ယာရှင်တွေကိုရှင်းတဲ့အခါမှာ YUPD Company Limited မှာ data ဖွဲ့ဝင် 900 အစုရှယ်ယာရှင်ပေါင်း 300 နီးပါးရှိပြီးအစုရှယ်ယာရှင်တွေရဲ့ရင်းနှီးမြွေကကျပ် 5.6 ဘီလီယံကျော်နဲ့ရန်ကုန်တိုင်းဒေသကြီးအစိုးရဖွဲ့ကရင်သစ်ဝယ်ယူတဲ့ချိန်ထည့်သွင်းထားတာကကျပ် 35 ဘီလီယံကျော်ရှိတာကြောင့်စုစုပေါင်းကုမ္ပဏီရဲ့မတည်ရင်းနှီးမြှုပ်နှံမှုဟာကျပ် 40 ဘီလီယံကျော်ရှိနေတယ်လို့ကုမ္ပဏီဘက်ကသတင်းထုတ်ပြန်ထားပါတယ် ပြီးခဲ့တဲ့အော်တိုဘာလနှောင်းပိုင်းကရခိုင်တပ်အေအေကနေရှင်နေရီအမြန်ရင်ရင်ပေါ်ကနေဖမ်းဆီးခေါ်ဆောင်သွားခဲ့တဲ့တပ်မတော်သားရဲတပ်ဖွဲ့ဝင်တွေနဲ့အရက်သား အေးဘက်ကဖမ်းဆီးခေါ်ဆောင်သွားတယ်လို့တမရော်ဘက်ကထုတ်ပြန်ခဲ့ပါတယ်။ဟုတ်ကဲ့ကျွန်တော်အခုရောက်ရှိနေနေရတာကတော့စစ်သွေးမြို့ပေါ်မှာပါ။ဒီရှင်နရီအမြန်ကြီးကနေပြီးတော့ပြန်ပြီးတော့လူမြောက်လာတဲ့ဒူတွေကိုအင်တာဗျူးဖို့ဆိုပြီးတော့တမရော်ကနေခေါ်ဆောင်လာခဲ့တဲ့ခီးစဉ်တစ်ခုမှာပါဝင်လာခဲ့တာပါ။ဒီခီးစဉ်မှာပြည်တွင်း public media ကတချို့နဲ့မီးစီးမလည်းပါဝင်ခဲ့ပါတယ်။ဒီရှင
ပြန်လာတော့ဘုရားကျွန်တော်ဒီရှင်ဒီအနေနဲ့ဒီရှင်ဒီအနေနဲ့ပြန်လာတဲ့အချိန်ကျွန်တော်စေနာရီဆိုတော့စေနာရီစီစဉ်ကဝန်ကျွန်တော်ပေါ့ကျွန်တော်ဒီရက်တော့ရက်တော့မျိုးနဲ့ရင်းရကြည့်ရတော့ရောက်ပါတယ်ကျွန်တော်အနေနဲ့အရှင်ရှုပ်ကြီးအရှင်ရှုပ်အရှင်ရှုပ်တော့တတိကောင်းပါအင်းကျိုးရကြဘာကြောင့်လဲဆိုတော့ကျွန်တော်ကဒီဘာအကြောင်းလဲဆိုတော့ကျွန်တော်ကဒီပုံစံဒီအမြင်ပြတဲ့ဘာအောင်လဲဆိုတော့ချိုးကျတဲ့အစီအမံလက်လက်ကန်တက်တက်ဖွဲ့စည်းပြီးကတော့ချင်ပါသေးတယ်တက်ဖွဲ့စည်းပြီးတော့ဘုရားတော်များပြန်လဲဖို့ရှိတာတန်ရရတဲ့သူတင်ဖို့ဒီဒီကြီးရှိတာဆိုရင်ဒီလိုတော့တော့တင်နေပါတယ်ဒီမှာအမြင်ကအမြင်ကတနက်နေ့ပြည့်ပြည့်ဟိုပါတယ်အမြင်ကတနက်နေ့ပြည့်ပြည့်အမြင်ကန်းတော့ကက်ခါနေမှာကျွန်တော်တခြားပြန်ပြီးနောက်ပါနေအမြင်နောက်ပါတကြည်လေးရဲ့စီမားအေးဘက်တွေဖြစ်တယ်ဒီလိုတွေတော့အမှလက်နဲ့ကွာအောင်ယူနိုဖောင်းနဲ့စစ်ကွာအောင်ရှိပါရခိုင်တပ်ကနေစစ်ဆေးဖို့ဆိုပြီးတော့ရေရင်ပေါ်ကသူတွေကိုဖမ်းဆီးခေါ်ဆောင်သွားတဲ့အချိန်မှာတပ်မတော်ကနေပြီးရဟိုင်3စီးနဲ့6လန့်ပြစ်ခတ်ပေးတာကြောင့်လူစုကွဲပြီးတော့ထွက်ပြေးလွမြောက်လာတာလို့လွတ်လာတဲ့သူတွေကပြောပါတယ်နေရမရှိတော့နေပြတ်သွားပြီဆိုတာလေသူကပြောင်းနေထားဆိုအဲကျွန်တော်တို့လက်တွေလက်ကျိုးရင်းနဲ့ခြိတာကျိုးချပြီးတော့9ယောက်လွယ်10ယောက်လွယ်တနည်းပြန်ရွှေ့လာ
အဲရေမြရွာသိရင်အဲရေမြရွာရဲ့အလဲမှာသာသင်းကျောင်းအဲသာသင်းကျောင်းလည်းတစ်ခါပြန်ဘူးလေတစ်ခါပြန်ဘူးသာသင်းကျောင်းနားမှာလည်းရဟန်းရဝဲနေတယ်ဝဲနေတော့ကျတော့ရဟန်းရှင်းပြီဆိုတစ်ခါအဲကျွန်တော်တို့ဒီဘက်ကြောက်တမ်းဘက်ကူးကူးမဲ့ကံကိုပို့တယ်ပေါ့တောင်းနေကျော်ဖြတ်ပြေးရတယ်ဒါပေမဲ့အဲ့ဒီဖြစ်စဉ်မှာတမတော်ကယဟင်ဘော်ကနေပြစ်တာကြောင့်တိတ်ဆုံးခဲ့ရတဲ့သူတွေအများပြားရှိတယ်လို့လည်းအေဘက်ကပြောဆိုထားပါတယ်။အောက်တိုဘာ26ရက်နေ့ရသေးတောင်မြို့နယ်မေယူမြစ်အတွင်းမှာရှင်နရီအမြန်ရင်ဘော်ကနေပြီးတော့အေအဖွဲ့ဖမ်းဆီးခေါ်ဆောင်သွားခဲ့တဲ့သူ58ယောက်ထဲမှာတမတော်သား14ယောက်၊ရဲတပ်ဖွဲ့ဝင်29ယောက်၊အရင်ဦးစီးဌာနဝန်ထမ်း2ယောက်၊အရက်သား13ယောက်၊စုစုပေါင်း58ယောက်ပါဝင်ခဲ့တယ်လို့အစိုးရကသတင်းထုတ်ပြန်ထားပါတယ်။တမတော်ကာကွယ်ရေးဦးစီးချုပ်ယုံကလည်းအောက်တိုဘာ28ရက်နေ့မှာအဲ့ဒီတဲကလူ15ယောက်လောက်ကိုပြန်ပြီးတော့ကယ်တင်နိုင်ခဲ့တယ်လို့ဆိုပါတယ်။အဲ့ဒီတဲကလူတချို့နဲ့မျိုးစိမကမေးမြန်းခွင့်ရခဲ့တာပါ။အေဘက်ကလည်းဖမ်းဆီးထားတဲ့လူတွေတဲကလူ25ယောက်ကိုနိုဝင်ဘာ5ရက်နေ့မှာပြန်လွတ်ပေးခဲ့တာကြောင့်လူ40လောက်ဟာပြန်ပြီးတော့လွတ်မြောက်လာပါပြီ။ဒီရက်သားရေးတွေပါတဲ့အတွက်အစိုးရဘာများလုပ်လို့နေနိုင်လို့ရှိတယ်။ရှင်နေဒီဖြစ်စဉ်တွေကလူသေဆုံးမှုတွေအရသာထိခိုက်မှုတွေဘယ်လောက်ရှိခဲ့မယ်ဆိုတာကိုတော့စိတ်ရဲကြော်တဲ့အထိတိတိကျကျမသိရသေးပဲ။ကြံ18ယောက်လောက်ဟာလလော့စင်မှာတော့စင်းပြောင်းနေတဲ့အနေအထားလည်းဖြစ်ပါတယ်။တခြားဖြစ်စဉ်အနေနဲ့မကြသေးခင်ကပဲအေဘက်ကနေပြီးတော့ချင်းပြည်နယ်မဲဆန္ဒနယ်မှာရှိတဲ့မြို့သားလွတ်တော်ကိုယ်စားလှယ်တယောက်နဲ့အိန္ဒိယနိုင်ငံသားတချို့ကိုဖမ်းဆီးခဲ့ပါသေးတယ်။စစ်ဆေးပြီးတဲ့နောက်မှာတော့အကောလုံးကိုပြန်ပြီးတော့လွတ်ပေးခဲ့ပေမဲ့အိန္ဒိယနိုင်ငံသားတယောက်နှလုံးရောဂါနဲ့တေဆုံးခဲ့ရတယ်လို့အမျိုးသားလွတ်တော်ကိုယ်စားလှယ်ကလည်းနိုဝင်ဘာ6ရက်နေ့ထိတော့ပြန်လွတ်ပေးတာမျိုးမရှိသေးပါဘူး။ကျွန်တော်သတင်းတော့ဆိုးသူအောင်ပါ။အကစားသတင်းတွေကိုဆက်လက်တင်ပြပေးသွားမှာပါ။ကာရီယန်အမ်ဘာပေးဟာ Real Madrid အသင်းအတွက် PSG အသင်းကနေထွက်ခွာသွားလိမ့်မယ်လို့ Monaco ဒူဂရဟောင်းဘာစီယက်ကပြောပါတယ်။ဘာစီယားဟာအမ်ဘာပေရဲ့ကလပ်တင်ဟောင်းမိုနာကိုအသင်းမှာ2013ကနေ2019ခုနှစ်ထိဒူဥက္ကဋ္ဌဖြစ်တာဝန်ယူခဲ့သူဖြစ်တယ်လို့သူတို့နှစ်ဦးကြားမှာရင်းနှီးတဲ့ဆက်ဆံရေးလည်းရှိသူဖြစ်ပါတယ်။တိုက်စစ်မှုအမ်ဘာပေကတော့ PSG အသင်းစီမပြောင်းရွှေ့ခင်မိုနာကိုအသင်းအတွက်ပွဲ60ကစားပေးခဲ့ပြီး29ဂိုးသင်းယူခဲ့ပါတယ်။အသက်20သာရှိသေးပေမဲ့ထိတ်တန့်တိုက်စစ်မှုဖြစ်ရပ်တည်နေတဲ့အမ်ဘာပေဟာမိုနာကိုမှာရှေ့စဉ်ကတည်းကရီယက်ရဲ့အပြောင်းရွှေ့သတင်းတွေထွက်ပေါ်ခဲ့တယ်လို့အခုချိန်ထိလည်းသတင်းထွက်နေသေးဖြစ်ပါတယ်။ကျွန်တော်နိုင်ငံအတွက်တစ်နှစ်သာကစားခဲ့ရသေးတယ်ကျွန်တော်ကပါရီသားပါနိုင်ငံကိုဒီလိုပုံစံမျိုးနဲ့စွန့်ခွာမသွားခြင်းမူဒီနေရာမှာကြီးကျယ်တဲ့ကစားသမားတယောက်ကျွန်တော်ဖြစ်ချင်တယ်ရီယဲကစောင့်နိုင်ပါပါလို့အသက်54နှစ်အရွယ်ရှိဗာစီယက်ကတယ်လီဖုန်းကိုပြောကြားခဲ့ပါတယ်ရီယဲကိုရောက်တဲ့ချိန်မှာသူတို့တွေကတကားလာခောက်ပြီးစန်တီယာဂိုဘာနေဗျူးတကွင်းလုံးကလက်ခုပ်တီးကြပါလိမ့်မယ်ပေါ့မင်းတော်ကိုတီးဖို့အတီးပြုတ်ချက်တောင်ရယူစရာမလိုပါဘူးလို့သူ့ကိုကျွန်တော်ပြောခဲ့ပါတယ်လို့ဗာစီယက်ကပြောပါတယ်လက်ရှိမှာအမ်ဘာပေဟာ PSG အသင်းမှာ2022ခုနှစ်အထိစာချုပ်သက်တမ်းရှိသူဖြစ်ပါတယ်။နိုင်ငံတကာသတင်းတွေကိုဆက်လက်တင်ပြပေးသွားမှာပါ။တောင်းညမ်းမှုတွေဖြစ်လေရှိတဲ့ထိုင်းနိုင်ငံတောင်ပိုင်းမှာမွ슬င်သဘုံတွေရဲ့တိုက်ခိုက်မှုကြောင့်အနည်းဆုံး15ဦးသေဆုံးပြီး4ဦးဒဏ်ရာရခဲ့ကအခုနှစ်တွင်သေဆုံးမှုအများဆုံးဖြစ်တယ်လို့တပ်မပြောခွင့်ရှိသူတဦးကဒီကနေ့ပြောကြားခဲ့ပါတယ်။တောင်ပိုင်းရှိမလေးမွတ်စလင်များရဲ့တောင်းကျမ်းမှုတွေကြောင့်15နှစ်ကျော်အတွင်းလူပေါင်း 9,000 ကျော်သေဆုံးခဲ့ပြီဖြစ်ပါတယ်။နိုဝင်ဘာ5ရက်နေ့ကစစ်သည်ဝန်ထမ်းကာကွယ်ရေးတပ်ဖွဲ့တွေစောင့်ကြပ်နေတဲ့ရလာပြည်နယ်ရှိစစ်ဆေးရေးဂိတ်နှစ်ခုကိုစစ်သွေးကြွတွေကတနက်တွေနဲ့ပစ်ခတ်တိုက်ခိုက်ခဲ့လို့တောင်ပိုင်းတပ်ဖွဲ့မှပြောခွင့်ရသူတဦးကပြောပါတယ်။တိုက်ခိုက်မှုမှာ12ဦးကနေရာမှာတင်သေဆုံးပြီး2ဦးကဆေးရုံမှာသေဆုံးကနောက်တဦးကဗုဒ္ဓဦးနဲ့မနက်ကသေဆုံးခဲ့ပါတယ်။စစ်စေးရေးဂိတ်နဲ့အနီးတစ်ဝိုက်ကိုပိတ်ထားပြီးလလောဆယ်မှာစုံစမ်းစစ်ဆေးမှုတွေပြုလုပ်နေကြပါတယ်။ပြီးခဲ့တဲ့နှစ်များကတိုက်ခိုက်မှုနှေးပါခဲ့ပေမဲ့အခုနှစ်မှာပုံမှန်ဆိုးရွားလာခဲ့ပြီးဖြစ်ကြောင်းသူတို့ရှိနေသေးတယ်ဆိုတာကိုသတိပေးတဲ့အနေနဲ့လောက်တာဖြစ်တယ်လို့ဂျွန်ပါကဆိုပါတယ်။နမဲဇိုးနဲ့ကြော်ကြားတဲ့ထိုင်းထိန်းသိမ်းရေးစင်တာမှာစစ်ဆေးမေးမြန်းခြင်းခံရပြီးနောက်ကိုမာဝေဒနာဖြစ်သွားခဲ့တဲ့မွတ်စလင်လူမျိုးအဒူလာအီဆော်မူဆာတေဆုံးပြီးနောက်လပိုင်းအကြမှာပဲတိုက်ခိုက်မှုဖြစ်လာတာလည်းဖြစ်ပါတယ်။မြစ်မတီဗီရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ဆက်လက်ပြီးမြစ်မတီဗီရဲ့အစီအစဉ်ကောင်းတွေကိုကြည့်ရှုရင်ဒါအချက်မြင့်သောနေ့ရက်လေးကိုပိုင်ဆိုင်နိုင်ကြပါသေးရှင်